မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ဓမ္မဥဆုံးပြန်သခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်။စင်ကြယ်နှလုံးတည်ကြည်သဘောဆိုတဲ့ကောင်းစဉ်နဲ့52ခုမြောက်သောဇာလံအငယ်10ကိုဆင်ခြင်သွားခြင်းပါတယ်။အိုဘုရားသခင်ကျွန်ုပ်အထဲ၌စင်ကြယ်သောနှလုံးကိုဖန်ဆင်းတော်မူပါ။မြဲမြံတည်ကြည်သောသဘောကိုအသက်ပြုပြင်တော်မူပါ။ဒါဝိဒ်ဟာသူ့ကြောင့်သာအဖြစ်ကနေဘုရားသခင်ကဘယင်အဖြစ်ကိုရွေးကောက်ခဲ့ပါလဲ။ဒါဝိဒ်ကိုဘုရားသခင်ကရွေးကောက်ခဲ့တယ်ဆိုတာကလည်းပဲဒါဝိဒ်ရဲ့စိတ်လုံးကိုဘုရားသခင်ကကြည်ပြုံးမှရွေးကောက်ခဲ့တာဖြစ်တယ်။ဓမ္မရာဆိုရင်ပထမဆုံးအခန်းကြီး16အငယ်ခွန်မှာနှုတ်ကပတ်တော်ကဆုထားတဲ့အတိုင်းပဲလူကအစင်းတရံကိုကြည်တက်ပြီးမဲ့လဲဘုရားသခင်ကစိတ်လုံးကိုကြည်ပြုံးမှဒါဝိဒ်ကိုရွေးကောက်ခဲ့တာဖြစ်ပါတယ်။ဒါဝိဒ်ဘယင်ဖြစ်ပြီးတဲ့နောက်ပိုင်းမှာသူ့ရဲ့စိတ်လုံးအထက်ကနေပြုံးမှဇာတိကြောင့်ဆိုးညစ်တဲ့အရာတစ်ခုထွက်လာခဲ့တယ်အဲ့ဒါကတော့သူများသားများကိုပြမာခဲ့ခြင်းပဲဖြစ်တယ်။ဒါဝိဒ်ဟာဥရိယမယားဘသရှိဘာနဲ့ပြမာပြီးတဲ့နောက်ပိုင်းမှာသူ့ရဲ့အပြစ်တွေကိုဖုံဖို့စတိုက်အပြစ်တွေကိုကျူးလွန်ခဲ့ပါတယ်။နောက်ဆုံးဥရိယကိုတတ်တဲ့အထိသူ့ရဲ့ဇာတိစိန်လုံးကဆူညက်ခဲ့တယ်။ဒါဝိဒ်ကသူ့ရဲ့အပြစ်တွေကိုလူမသိအောင်ဖုံနိုင်ခဲ့ပြီးမြတ်ဘုရားခင်ရဲ့ရှိတော်မှာတော့ဘလို့မှဖုံလို့မရနိုင်ခဲ့ပါဘူး။အဲ့ဒီမှာဘုရားသခင်ကပရောဖက်နာသန်အားဖြင့်ဒါဝိဒ်ကိုဆုံးမခဲ့ပါတယ်။အဲဒီနောက်ပိုင်းဒါဝိဒ်ဟာနောင်တနဲ့ဘုရားသခင်စီကိုဝင်ချတောင်းပန်မှုကိုပြုခဲ့ပါတယ်။ဝင်ချတောင်းပန်တဲ့အခါမှာသူ့ရဲ့ဒုစရိုက်အပြစ်အညစ်အကြေးအလုံးကိုစေချောဖို့တန်ရှင်းတဲ့အသက်တာအဖြစ်ပြုပြင်ပေးဖို့သူ့ရဲ့လူစားတိကြောင့်ဘုရားသခင်ကိုပြမာခဲ့မှုမှန်သမျှအတွေ့ဘုရားသခင်စီကိုဝင်ချတောင်းပန်ခြင်းကိုပြုခဲ့ပါတယ်။ဝင်ချတောင်းပန်ခြင်းနဲ့အတူသူ့ရဲ့လူစားတိကြောင့်မကောင်းတဲ့စိတ်လုံးမှာစင်ကြယ်တဲ့နှလုံးကိုပြန်ပြီးတော့မှဖန်ဆင်းပေးဖို့မြဲမြံတည်ကြည်တဲ့သဘောကိုအသက်ပြုပြင်ပေးဖို့ဆုတောင်းဆန္ဒပြုခဲ့ပါတယ်။ဘုရားခင်ရဲ့အထံတော်ကနင်ထုတ်ခြင်းမပြုဖို့နဲ့တန်ရှင်းသုံးရင်တော်ကိုရုပ်သိမ်းခြင်းမပြုဖို့လည်းတောင်းပန်ခဲ့ပါတယ်။ဒါဝိဒ်ပြောခဲ့သလိုဘုရားခင်နှစ်သက်တော်မူတဲ့ရစ်ကတော့ကျိုးပဲ့တဲ့စိတ်ပဲဖြစ်တယ်ဒါဝိဒ်ရဲ့နောင်တနဲ့ကြိုးပဲ့တဲ့စိတ်လုံးကိုဘုရားသခင်ကလက်ခံခဲ့ပါတယ်။ဒါဝိဒ်ပြမာတဲ့ပြမာမှုနဲ့အလျောက်အပြစ်နဲ့ထိုက်တန်တဲ့အပြစ်ဒဏ်ကိုမပေးခဲ့ပဲဘုရားသခင်ကဒါဝိဒ်စိတ်လုံးကိုပြုပြင်ပေးပြီးတော့ခွင့်လွှတ်ပေးခဲ့ပါတယ်။လူရဲ့ဇာတိတွေကြောင့်ဆိုးညက်တဲ့စိတ်လုံးကိုပြုပြင်ပေးနိုင်တဲ့သူကတော့ဘုရားသခင်တပါးသီးသာရှိပါတယ်။ဘုရားသခင်ကကျွန်တော်တို့ယုံကြည်သူတွေအတွက်စိတ်လုံးစင်ကြယ်နှလုံးနဲ့တည်ကြည်တဲ့စိတ်တဘောကိုသူသားလျင်ဖန်ဆင်းပြုပြင်ပေးနိုင်တဲ့ဘုရားသခင်ဖြစ်ပါတယ်။ဒီအပြစ်လောကကြီးထဲမှာလူသားအလုံးလူစားတိကြောင့်ကိုယ်ခန္ဓာစိတ်ဝိညာဉ်သုံးပါးလုံးကနေပြောမှာဘုရားသခင်ကိုပြမှားမိတဲ့အပြစ်တွေဒုနဲ့ဒေရှိပါတယ်။အဲ့ဒီအပြစ်တွေကြောင့်သာဆိုရင်ကျွန်တော်တို့မကောင်းတဲ့ငရဲကနေပြောမှာလွတ်မြောက်နိုင်ကြမှာမဟုတ်သလိုဘုရားသခင်နဲ့အတူလဲပဲတော့မှရှိနိုင်ကြမှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုရင်ကျွန်တော်တို့လူစားတိစိတ်လုံးကပဲတော့မှကောင်းတဲ့အရာဖတ်မလာနိုင်တဲ့အတွက်ပဲဖြစ်တယ်။ယေရမိအခန်းကြီး7အငယ်9မှာဆိုရင်စိတ်လုံးဟာအရာခတ်သိမ်းတဲ့ဆင်းလေးတတ်တယ်လို့ဆိုပါတယ်။အလွန်ယိုယွင်းတဲ့သဘောရှိတယ်လို့လည်းပြောထားပါတယ်။အဲ့ဒီအပြစ်တွေစတင်ဖြစ်ပေါ်လာတဲ့ဒီစိတ်လုံးကိုဘလို့လူတယောက်ကမှကောင်းအောင်မကျင့်ချံမလုံနိုင်ပါဘူး။ဘာသာတရားရဲ့တွင်တင်ချက်တွေအတိုင်းလည်းပဲအစအဆုံးလိုက်နာမှုမပြုနိုင်ပါဘူး။အဲ့ဒီလိုမကောင်းတဲ့စိတ်လုံးကိုအတစ်ပြုပြင်ဖန်ဆင်းနိုင်ဖို့ဘုရားသခင်တပါးရီကလွေပြောမှဘယ်သူတယောက်ကမှတတ်နိုင်မှာမဟုတ်ပါဘူး။လောကမှာရှိတဲ့အပြစ်နဲ့ပြည့်ဝနေတဲ့စိတ်လုံးတွေကိုအတစ်ပြုပြင်ဖန်ဆင်းဖို့ဘုရားသခင်ကတပါးတည်သောသားတော်ကိုဘုရားသခင်ရဲ့ဘုန်းစည်းစိမ်ကိုစွန့်ပြီးတော့လောကမှာလူစားတိကိုခံယူစေခဲ့တယ်။အချိန်တန်တဲ့အခါမှာလောကအပြစ်သားအားလုံးအတွင်လဝါကတိုင်မှာကိုစားအသေးခံပေးခဲ့ပါတယ်။နောက်၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခဲ့တယ်။ဒီလိုရှင်ပြန်ထမြောက်ခြင်းဟာသူကိုယ်တိုင်ကစစ်မှန်တဲ့ဖယားဖြစ်တဲ့အကြောင်းလောကလူသားအားလုံးသိဖို့နဲ့ယုံကြည်လက်ခံတဲ့သူတိုင်းဟာစိတ်လုံးမှာအတူအသက်ရှင်
ကိန့်ဝတ်နေဖို့ပဲဖြစ်ပါတယ်။ယုံကြည်လက်ခံတဲ့သူရဲ့စိတ်လုံးထဲမှာကိန့်ဝတ်ခြင်းဟာယုံကြည်လက်ခံတဲ့သူရဲ့စိတ်လုံးကိုအတစ်ပြုပြင်ဖန်ဆင်းဖို့ပဲဖြစ်တယ်။ဒါကြောင့်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး9အငယ်7မှာလူမြည်တကခရစ်တော်၌ရှိလျင်အတစ်ပြုပြင်သောတတ္တဝါဖြစ်တယ်။ဟောင်းတဲ့အရာတွေပြောင်းလဲပြီးတော့မှခတ်သိမ်းသောအရာအတစ်ဖြစ်ကြပြီလို့ဆိုထားခြင်းဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့အပြစ်သားတွေအနေနဲ့စင်ကျင်နှလုံးတည်ကြည်သဘောကိုရဖို့သခင်ယေရှုခရစ်တော်ကိုကိုယ့်ရဲ့အပြစ်တွေကနေကယ်တင်တဲ့အရှင်နဲ့စိတ်လုံးကိုအသစ်ပြုပြင်ဖန်ဆင်းပေးတဲ့အသက်သခင်အဖြစ်ယုံကြည်ကိုးစားကြရမှာဖြစ်တယ်။ကျွန်တော်တို့ဓမ္မတိချမ်းကိုကြည့်မယ်ဆိုရင်စိတ်မြန်လက်မြန်ရှိပါမှကိုယ့်ရဲ့စိတ်လုံးကိုပဲကိုးစားတတ်တဲ့သူစိတ်လုံးတည်ကြည်မှုမရှိတဲ့ပေတရုကိုလည်းသခင်ယေရှုခရစ်တော်ကရွေးကောက်ပါမှအသုံးပြုခဲ့ပါတယ်။ပေတရုဟာစကကြီးစကကြဲပြောတတ်တဲ့သူဖြစ်တယ်။သခင်ယေရှုခရစ်တော်လောကကတိုင်မှာလူသားတည့်ရက်လုံးအတွက်အပြစ်တွေကိုကိုးစားခံဖို့အတွက်အချိန်နီးကပ်လာတဲ့အခါမှာအဲ့ဒီအကြောင်းတွေကိုသခင်ယေရှုခရစ်တော်ကတပည့်တော်တွေကိုပြောပြပါတယ်။အဲ့လိုပြောပြတဲ့အခါမှာပေတရုကသခင်ယေရှုခရစ်တော်နဲ့အတူထောင်တန်းကိုလိုက်ရတာပဲဖြစ်ဖြစ်အသေးအသက်ခံရတာပဲဖြစ်ဖြစ်အတူလိုက်ဖို့အသင့်ရှိနေတဲ့အကြောင်းကိုပြောခဲ့ပါတယ်။အဲ့ဒီမှာပေတရုရဲ့စိတ်လုံးကိုတည်နေတဲ့သခင်ယေရှုခရစ်တော်ကကြက်မတွန်ခင်သုံးခါညင်းမယ်လို့ပြောလိုက်ပါတယ်။အဲ့ဒီမှာသခင်ယေရှုခရစ်တော်ကပေတရုရဲ့ယုံကြည်တဲ့စိတ်မပြောင်းစီဖို့အတွက်သူဆုတောင်းပေးနေတဲ့အကြောင်းလူကာအခန်းကြီး20အငယ်30မှာပေတရုကိုပြောခဲ့ပါတယ်။နောက်ပေတရုအနေနဲ့ဒါကိုတတိယတဲ့အခါမှာယုံကြည်သူညီအကိုတွေကိုတည်ကြည်စေပါလို့ဆိုခဲ့ပါတယ်။အဲ့ဒီအချိန်တုန်းကပေတရုကိုသခင်ယေရှုခရစ်တော်ကတန်ရှင်းသောဝိညာဉ်တော်ကိုမပေးထားသေးတဲ့အတွက်ပေတရုဟာပြောတဲ့အတိုင်းစကားတည်ကြည်မှုမရှိခဲ့ပါဘူး။သခင်ယေရှုခရစ်တော်ကိုဖမ်းခေါ်သွားတဲ့ညတော့ကပေတရုသခင်ယေရှုခရစ်တော်ကိုလူတွေဖမ်းခေါ်တာကိုသူနောက်ကနေလိုက်ပြီးမှကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်နောက်ကနေဝေးစွာလိုက်ခဲ့တာဖြစ်တယ်။နောက်သခင်ယေရှုခရစ်တော်ကိုမသိတဲ့အကြောင်းသုံးခါညင်းခဲ့ပါလေ။အဲ့ဒီလိုတည်ကြည်မှုမရှိတဲ့အသက်တာကိုတန်ရှင်းသောဝိညာဉ်တော်ကိုယုံကြည်တဲ့အခါမှာပြီးမဲ့အကြောင်းကိုသခင်ယေရှုခရစ်တော်ကယောဟန်အခန်းကြီး14ငယ်15ကနေ16မှာသူ့ကိုချစ်မယ်ဆိုရင်သူ့ရဲ့ပညာတွေကိုစောင့်ရှောက်ဖို့ပြောပါလေ။နောက်ခမဲတော်ကိုတောင်းပြီးတော့မှတမာတရားကိုပြတဲ့ဝိညာဉ်တော်ကိုအစင်မပြတ်တည်နေစေဖို့အတွက်ပြီးတော်မူမယ်လို့လည်းဂတိပြခဲ့ပါလေ။အဲ့ဒီလိုပြောခဲ့တဲ့အတိုင်းပဲသခင်ယေရှုခရစ်တော်ဟာလောကလူသားတွေအတွက်လောကတိုင်းမှာအသေးခံပြီးပြမသုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခဲ့တယ်။တပည့်တော်တွေနဲ့အတူရပ်ပေါင်း၄၀အတူနေခဲ့ပြီးတော့တုန်တင်မှုကိုပြုခဲ့တယ်။နောက်ကောင်းကင်ဘုံကိုတက်ကြွပြီးတဲ့နောက်ဆယ်ရက်ကြာတဲ့အခါမှာပင်တကုတ်တွေပွဲနေမှာယုံကြည်သူတွေကိုတန်ရှင်းသောဝိညာဉ်တော်ကိုယုံကြည်တဲ့သူတိုင်းကိုပေးခဲ့ပါလေ။အဲ့ဒီမှာပေတရုဟာတန်ရှင်းသောဝိညာဉ်တော်ကိန်းဝတ်အုပ်စိုးမှုကိုရရှိပြီးတဲ့နောက်တည်ကြည်စွာညီအကိုတွေပြောင်းလဲလာဖို့ကယ်တင်ခြင်းဥပဝင်ကလေးတရားကိုဟောကြားခဲ့တယ်။ယုံကြည်လက်ခံတဲ့သူအယောက်3000လောက်ကိုလည်းပဲအဲ့ဒီမှာပြောင်းလဲစေနိုင်ခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်။ဆိုတော့သခင်ယေရှုခရစ်တော်ဟာရှင်ပြန်ထမြောက်ပြီးတဲ့နောက်ပိုင်းသူကိုကယ်တင်ရှင်တဲ့အသက်သခင်အဖြစ်ယုံကြည်လက်ခံတဲ့သူရဲ့စိတ်လုံးထဲမှာတန်ရှင်းသောဝိညာဉ်တော်ကိုကိန်းဝတ်စေလျက်ရှိနေပါလေ။ဝိညာဉ်တော်ရဲ့အုပ်စိုးမှုနဲ့နေ့စဉ်လမ်းပြသွန်သင်မှုကိုယုံကြည်သူတရားအနေနဲ့နေ့စဉ်ဝန်ခံအသက်ရှင်တတ်ဖို့တော့လိုပါလေ။ဝန်ခံအသက်ရှင်နေတဲ့ယုံကြည်သူတရားရဲ့အသက်တာမှာဘုရားသခင်ကနေ့ရက်အစဉ်အတိုင်းမှာလမ်းပြမှုပဲ့ပြင်ပေးမှုကိုပြုပေးနေမှာဖြစ်တယ်။တန်ရှင်းသောမြတ်သောအုပ်စိုးမှုကိုဝန်ခံနေတဲ့ယုံကြည်သူရဲ့အသက်တာစိတ်လုံးကိုဘုရားသခင်ရဲ့အလိုတော်နဲ့အညီဘုရားသခင်ကပြုပြင်ပေးနေပါလေ။အုပ်စိုးမှုကိုဝန်ခံတဲ့သူအတွက်ဤဖက်အခန်းကြီးတဲ့အငယ်73မှာအပြစ်ငရဲကနေကယ်တင်ခြင်းခံရတဲ့ဘုရားရဲ့သားသမီးတွေအဖြစ်ဘုရားသခင်ထာဝရပိုင်တဲ့သားသမီးတွေအဖြစ်တန်ရှင်းသောမြင်တော်အပြင်တစိတ်ခတ်ထားခြင်းပြုပေးပါတယ်ဒါကိုကျွန်တော်တို့ယုံကြည်သူတွေသိနာလည်နိုင်ပါတယ်တိတူအခန်းကြီး3အငယ်4ကနေ6မှာဆူထားတဲ့အတိုင်းပဲဘုရားသခင်ရဲ့သားအဖြစ်ဒုတိယမွေးခြင်းနဲ့ဆိုင်တဲ့စီကြောခြင်းအပြင်တန်ရှင်းသောမြင်တော်ကအသက်ပြုပြင်ပေးနေပါတယ်ယောမအခန်းကြီး၈အငယ်14ကနေ16မှာပြောထားတဲ့အတိုင်းဘုရားသခင်ရဲ့သားဖြစ်တဲ့အကြောင်းတည်တည်ခံနေခြင်းနဲ့အတူဆုံးမပြုပြင်ပေးနေပါတယ်
ယောဟန်အခန်းကြီး16အငယ်73မှာဖော်ပြထားတဲ့အတိုင်းနှုတ်ကပတ်တော်တမန်တော်ကိုအကျွမ်းမဲ့တွင်တင်ပေးနေတယ်။ယောမအခန်းကြီး9အငယ်9မှာလည်းပဲပရောဖက်ရဲ့မေတ္တာကိုတန်ရှင်းသောဝိညာဉ်တော်အဖြစ်ညွန်လောင်းပေးနေပါတယ်။ကောရိန္သုဩဝါဒပထမဆုံးအခန်းကြီး7အငယ်9ငန်း27မှာဖော်ပြထားတဲ့အတိုင်းဝိညာဉ်စုကျေးဇူးတွေကိုပေးနေပြီဖြစ်တယ်။နောက်ယောမအခန်းကြီး၈အငယ်26ကနေ29မှာဆိုထားတဲ့အတိုင်းလည်းပဲကျွန်တော်တို့ဆုတောင်းခြင်းအမှုကိုဘုရားသခင်ရဲ့အလိုတော်နဲ့အညီမှစပေးနေပါလေ။ဂလာတိအခန်းကြီး၅အငယ်22ကနေ25မှာဖော်ပြထားတဲ့အတိုင်းလည်းပဲယုံကြည်သူတယောက်ရဲ့အသက်တာမှာဝိညာဉ်အသီးအပွင့်တည်ပွင့်လာဖို့အရင်အမြစ်အဖြစ်စိတ်လုံးထဲမှာကိန်းဝတ်လှူရှားနေပါလေ။ဆိုတော့ကျွန်တော်ဆင်ခြင်ခဲ့တဲ့သူအားလုံးစိတ်လုံးအထက်မှာကင်းဝတ်နေတဲ့တန်ရှင်သောဝိညာဉ်ရဲ့အုပ်ဆိုးမှုကိုအတ္တတရဲ့ကန္နာတိုင်းမှာအုပ်ဆိုးလန်းပြတုန်တင်ပဲ့ပြင်မှုကိုအစဉ်ဝန်ခံနေချခြင်းအပြင်ဆင်ခြင်နှလုံးတည်ကြည်တဲ့သဘောအပြင်အသက်ရှင်နေပြီးတော့ဘုရားသခင်ရဲ့ဘုန်းတော်ထင်ရှားနေတဲ့အတ္တတအတ္တီအဖြစ်ဘုရားသခင်ကအတ္တပံကောင်းချီးပေးပါစေ။အာမင်။ဒီကောတဲ့နှုတ်ကပတ်တော်အစီအစဉ်ဒီနေ့စဉ်တင်ဆက်တော်အစီအစဉ်ဖြစ်တော်ကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစောအပ်ပါသည်မဆုံးလင်မချွတ်တဲ့ကျွန်တော်ဘဝရဲ့နေချာတဲ့နေဆုံးချိန်နေမှာတော့ဆုံးလင်ကလင်မချွတ်တဲ့သခင်ချင်းနဲ့ကျွန်တော်ဘဝကိုလမ်းမြင်ပြီးရင်းနှုတ်ခဲ့တာရှာမတွေ့နိုင်တော့ဘူးအဖာမြေတားမျိုးShaya ma kwen lo po chita po ne cha bo na lo na ma che wo ma bu Yaya ma ta ke ye na lo na myo ne chita po te pe ma chano te nai ma Sha ma twe nai no bu A pa na lo na myo Ne ye tai maSay the bonnet, and yep, she'll be da. The king had tattoo, no long time you go. Sign a cut down, da, loads in my day. To noble loads your day, my lay. To noble look, quit load, my lay. Go down, my geno go, but then be ye, to no matter name.The King is
swe the bone and ye phit pe da the king na ta tu na long ga myo go sa na kha ta ta lo chin ma de to no lo chin te ma le to no lo kwe lo da ma le go do ma to no go ma tin be ye to no ma da nai mu Ja, ja.